Hello ဒီနေ့ရမင်းနဲ့အတူဝါဟင်းတညာအိတ်ခီးစင်လေးကိုလိုက်ကြည့်ပေးပါအောင်နော်ဘန်ကောက်ကနေကားလေးမောင်းပြီးထွက်လာတာလမ်းမှာဝါဟင်းမရောက်ခင်လေးမှတင်ကန်ကောင်းကျင်တော့ထိုင်းရိုးရစီတန်းနဲ့လည်းကားပြနေတဲ့ပွဲလေးတစ်ခုနဲ့ကြုံခဲ့လို့ခဏရကြည့်ခဲ့ပါတယ်ဝါဟင်းရောက်တာနဲ့အရင်ဆုံးဘိုက်ဖြေးဖို့အတွက်ဝါဟင်း beach နာကဆိုင်လေးမှာနေ့လည်စာစားခဲ့ပါတယ်။စားပြီးတော့အနားမှာရှိတဲ့ကမ်းခြေဘက်ကိုခဏဆင်းပြီးတပုံရိုက်ပင်လယ်လေးရှုရင်ခဏအနားယူခဲ့ပါတယ်။ပြီးတော့တဲမဲဟိုတယ်စီကိုဆက်မောင်းသွားပါတယ်။ဒီတစ်ခါရမင်းတို့တဲဖြစ်တဲ့ဟိုတယ်ကတော်တော်လေးကိုထူးခြားတယ်။ Sea Pine Beach Golf and Resort လို့ခေါ်ရပေါ့နော်တကယ်တော့ရမင်းတို့လည်းမသိပဲငှားလိုက်တာဒါပေမဲ့ဝင်တဲ့ရောက်တော့မှစစ်ကားတွေလည်းခဏခဏတွေ့ရရောငါတို့စစ်တပ်ဝင်တဲ့ရောက်နေတာပါလားဆိုပြီးသိလိုက်ရတာပေါ့နော်ဒါပေမဲ့အားသာချက်ကတော့ဝင်းတစ်ခုလုံးကအရန်တန့်ပြီးလုံခြုံရေးကလည်းစိတ်ချရပါတယ်ရေကူးကန်ဖြူလှလှလေးနဲ့အခန်းကိုရခဲ့လို့ခဏနာရေကူးပြီးတော့ညနေဆောင်မှာကမ်းခြေဘက်ကိုတမော့ရိုက်ဖို့ပြင်ဆင်ခဲ့ပါတယ်ကမ်းခြေလေးကလေးတိတ်ဆိတ်ပြီးတော့အရန်ကို relax ဖြစ်တယ်ပေါ့နော်ဒါကတော့ရိုက်ထားတဲ့ပုံလေးတွေပါညဘက်မှာတော့ဝါဟင်းနိုင်မှာကပ်ဘက်ကိုကားမောင်းထွက်ပြီးရှောက်ကြည့်ဖြစ်ပါတယ်ညစာအတွက်ကတော့လာမာ restaurant မှာစားခဲ့ပါတယ်ဒီဆိုင်က view လှပြီးပင်လယ်စာလက်ရကလည်းနာမည်ကြီးတဲ့ဆိုင်ဖြစ်တာကြောင့်အခုတကသွားစားခဲ့တာပါနောက်နေ့မနက်စာကိုတော့ဟိုတယ်မှာပဲအေးစစ်စစ်စားခဲ့ပါတယ်မနက်စာစားပြီးတော့ကမ်းခြေကိုတစ်ခေါက်ထပ်ဆင်းပြီးလေငင်းခံတပုံရိုက်ကြပါတယ်ပြီးတော့ပြန်ဖို့ပြင်နေပေါ့နော်ဒါကတော့ဟိုတယ် lobby ပါသူကတော်တော်လေးကိုကျယ်ပါတယ်နောက်မှသိတာကသူကထိုင်းနိုင်ငံတော်ဝင်စစ်တပ်ကပိုင်တဲ့မြေနေရာပေါ်မှာစောက်ထားပြီးတော့စစ်တပ်ကတာဝန်ရှိသူတွေအပန်းဖြေဖို့နဲ့ဧည့်သည်တွေတဲဖို့ရည်ရွယ်ထားတဲ့နေရာမျိုးပါရှင်မင်းတို့ကတော့ဈေးတန်ပြီးတိတ်တိတ်ဆိတ်ဆိတ်ရှိရဆိုပြီးတော့ငါဖြစ်လိုက်တာပါအပြန်လမ်းမှာတော့ဝက်ပန်ပူနာကတန်ငါရွာလေးကိုဝင်ကြည့်ခဲ့ပါတယ်ဒီတန်ငါရွာလေးကတကယ်ကို local ဆန်ပါတယ်လေလေးတွေစိုက်ထားတာရဲ့ရုပ်ရှင်တဲ့အိမ်လေးတွေရဲ့ကတပုံရရင်အရင်အဆက်အသက်ဖြစ်တဲ့နေရာလေးပါဒါကတော့လမ်းမှာဆင်ကြည့်ခဲ့တဲ့နေရာလေးပေါ့နော်ပြီးတော့ Dan and Road လေးကိုလည်းတွားကြည့်ခဲ့ပါတယ်လမ်းအဆုံးမှာတောင်တန်းတွေနဲ့ပင်လယ်ကိုတပြိုင်နက်မြင်ရတာကတကယ်ကိုဟစ်တန်းကြံလေးပါပဲဒီခောက်ဆာရာယုတ် National Park ကိုတော့အချိန်မရလို့အပြင်ကနေပဲလှမ်းကြည့်ခဲ့ရပါတယ်အပြန်မှာတော့ဒီ Bread to Work Kiwi Can Walking Street နာကဆိုင်လေးမှာဝင်စားခဲ့ပါတယ်တကယ်ကိုလက်ရကောင်းတဲ့ဆိုင်လေးမို့နှမျောစရာကောင်းတာကရမင်းတို့စားပြီးရဲ့နောက်မှာအဲ့ဆိုင်လေးကပိတ်သွားပြီလို့သိရပါတယ်နောက်ဆုံးတော့ Premier Outlet ချာအန်ကိုဝင်ပြီး shopping ထွက်ရင်ခီးစင်လေးကိုအဆုံးသတ်လိုက်ပါတယ်ဗီဒီယိုလေးကိုကြိုက်ရင် like and subscribe လေးလုပ်ဖို့မမေ့ပါနဲ့အောင်နော်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်တတ်တာ